is this fine for you for the morning? မြင်နေတာပါ 9:40ရှိပြီဒါပေမဲ့ကျမပြေးတော့မယ်ဆိုတာစာလုပ်ဖို့စီစဉ်ထားတာပေါ့နော်ဒါပေမဲ့စာလုပ်မယ်ဆိုရင်6နာရီခွဲလောက်မှပြီးမယ်အဲ့ဒီအချိန်မှာထပြေးမယ်ဆိုရင်ရောက်ကြသွားပြီဆိုပြီးလူက motivated ဖြစ်တော့အဲ့တော့အခုတည်းပြေးဖို့ဖြစ်စင်ပါတော့မယ် bye bye ကဲဒီမှာတော့ကိုယ်တိုင်ထိုးစစ်ထားတယ်2025ခုနှစ်မှာကျမ2025ခုနှစ်ရဲ့အစမှာတော့ကျမရဲ့ဘဝကြီးအဲ့တော့ဟိုးအခုမှကြာနေခဲ့ပြီးတော့အခုမှတော့တော်ကိုမှဘယ်လိုပြောရမလဲအမြင်လေး changes ဖြစ်သွားတဲ့အရာနဲ့ပတ်သက်ပြီးတော့ပြပြထားဖြစ်ပါတယ် ဒါပဲတော့ရတာအမေရဲ့ age ဆိုတဲ့ age ရရောက်နေတဲ့အချိန်မှာကိုယ်ဒီ mindset မှာ changes ဖြစ်တဲ့တခုဘာလဲဆိုအရင် grateful ဖြစ်တဲ့လားအဲ့လိုပါကိုတကယ်စီကိုနည်းနည်းလေးကောင်းပြီးတာအစားမိဘရဲ့ relationship လည်းပိုပြီးအဆင်ပြေလာတယ်ပြီးတော့ okay ကိုနေထိုင်တဲ့ဘဝပေါ့နော်ငါဒီဘဝကိုရအောင်ဒီလိုမျိုး situation နေရအောင်ဒါမျိုးတော့ကို profile လုပ်ပြီးရပြီးတော့ကိုနာမအများရှိတဲ့တကယ်ချင်းနေမိသားစုတွေonline ပြောရပါကလေးအလုပ်လုပ်နေတဲ့ boss ကအစားအကုန်လုံးကို grateful ဖြစ်တယ်ကျေးဇူးတင်တယ်ပြီးတော့ဒီကိုဘယ်လိုပြောမလဲ lucky ဖြစ်တယ်ဆိုတဲ့ feeling ကွာမှန်တယ်ပြောဘာလို့လဲဆိုအရင်ကလေးကအရင်တော့ကျတော့အဲ့လိုအရင်တော့ကနည်းနည်း pessimistic ဖြစ်တယ်နည်းနည်းအဆိုးမြင်သွားတာများတယ်အသက်ကြီးလာတော့မဟုတ်ဘူးเนาะ24ဖြစ်လာတဲ့အချိန်မှာနည်းနည်း positive thinking ပုံများလာတယ်ပြီးတော့ဟိုတိတိလေးရအစားgrateful ဖြစ်တဲ့လာတယ် appreciate ဖြစ်တဲ့လာတဲ့အခါမှာပို့ပြီးတော့ life က peaceful ဖြစ်လာတယ်အကုန်လုံးကောင်းတယ်လောလောဆယ်မှာလေကျမဂျင်းလဲဆိုးတယ်ပြေးတယ်နေဆိုလဲဆိုးထားတယ်ဟိုကျမနဲ့ညင်အောင်စားတယ်တခုပဲကျမစားလို့မလို့အလုံးနဲ့လုပ်တယ်မစားမလို့ပြဿနာအဲ့ဒါကြီးတော့ကျမဖိကားလိုက်ပါမယ် ဒီနေ့လမ်းကြောင်းတဲ့နေရန်ကရောက်တာဆက်ဆက်ချင်းမှာပဲ1ကီလိုမီတာပဲပြေးရသေးတယ်ခွေးအောင်ခံရပါတယ်တကယ်ကျွန်မဒီဘက် channel တစ်ခါမှမရောက်ဘူးပါဘူးရောက်တော့ကားနဲ့ပဲဘူးမှာပေါ့နော်အဲ့လိုမျိုးရှောက်သွားဘူးဒါပေမဲ့လူတွေလည်းရှင်းတယ်ဒါပေမဲ့ရန်ကုန်မြို့ကိုပတ်ကြည့်ရပြောဖို့ကောင်းပါတယ်ကဲသူမကံမောင်ပြန်ရောက်ပြီ5ကီလိုမီတာပြေးပြီးသွားပြီကျွန်မ2ကီလိုမီတာပြေးဖို့ပဲကျွန်မတော့တယ် ဒီလေး7ကီလိုမီတာပြည့်အောင်ပြေးပါမယ်ဆို5တိ ပြေးတဲ့ခါမှာတော့တော်ဆက်အများကြီးပြေးရတော့မဟုတ်ဘူးပေါ့နော်အဲ့လိုမျိုးနားတဲ့ချိန်မှာနားတယ်ကြောလျှော့တယ်ရေတောက်တယ်ပြန်ပြေးတာဖြစ်ပါတယ် အလားပါအရင်ကမှအလားပြီးရင်တော့ရန်ကုန်မြို့ရဲ့အလှကြီးဖြစ်ပါတယ်အဲ့ဒီ sport ကကျွန်မကြိုက်တဲ့ favorite one လို့ပြောလို့ရပါတယ် right now ကအလောက full energy ဖြစ်တယ်ဆိုရယ် feeling so I feel so good about it and I hope to run like 8 kilometer tomorrow ကဲကျွန်မ marathon မှာတော့10 km ကို register လုပ်မှာဖြစ်ပါတယ်။အကယ်၍ပြေးမဲ့လူရှိရင်လည်းပြောကြပါကျွန်မတကယ်အချင်းလည်းပြေးကြမှာဖြစ်ပါတယ်။အဲ့တော့တက်ညီလေးအားလုံးပြေးကြရအောင်။ Bye bye